အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ရှင်းပြရမယ့်ပစ္စည်းလေးရတော့ Prado ဒီဇိုင်းမှထွက်ရှိထားတဲ့ရေဘူးရင်းနှီးချိုးဆက်လေးပဲဖြစ်ပါတယ်เนาะကျွန်တော်ဒီနေ့ရှင်းပြပေးမယ့် model C လေးရတော့ PRD 93လုံး AC လေးပဲဖြစ်ပါတယ်เนาะကျွန်တော်ပစ္စည်းလေးကိုချက်ရိုက်ပြပေးမယ်เนาะအပြင်ပုံလေးတော့သူကကာလာအနေနဲ့ကတော့သူကအဖြူရောင်လေးလာမယ်ပေါ့เนาะဒီအရှိမဆိုရင်အပူချိန်အတိုးလျှော့လုပ်လို့ရမယ်ခလုတ်လေးပါမယ်ပေါ့เนาะအပူချိန်သူက power စတင်ပြီး online ပြီဆိုတာနဲ့10စက္ကန့်20တွင်အပူချိန်ကိုလှုပ်ပေးမယ်ပေါ့နော်ပြီးရင်အပူချိန်ကတော့45အထိကိုအသုံးပြုလို့ရမှာဖြစ်ပါတယ်နော်ဒီ instant လေးကတော့သူ့မှာဆိုရင်ဒီ hand shower ဒီဘေးနားနဲ့ stand တွေပါအကုန်ပါပြီးတော့နော် pipe ပါမယ်ရေဝင်ဘားပါမယ်ဆက်ပြပွားပါမယ်ပေါ့နော်ဟို shower တွေပဲတက်တက်ပြန်ဝယ်ကြမလို့တော့ဘူးအနောက်မှာဆွဲမဲ့ wall plate တွေပါရတခါတည်းပါပြီးသားပေါ့နော်အစုံပါပြီဒါဒီမှာတော့ဒီမှာဟိုဒီဇိုင်းလေးတွေနဲ့ဆိုရင်ဒီမှာဒီလိုမျိုးဒီဇိုင်းလေးတွေလည်းထွက်ရှိထားတယ်ပေါ့နော်ဒီလိုမျိုးလေးနဲ့ဟန်းရှာဝါလေးတွေနဲ့တုံးလို့ရမယ်ဟန်းရှာဝါအဖြူလေးတွေရှိမယ်ဆေးပါးရောင်လေးရှိမယ်ဒီလိုမျိုးတွေဟိုနက်ပြာလေးတွေရှိမယ်ပေါ့နော်အချို့ဆိုဒီလိုမျိုး rain shower နဲ့သုံးကျင်တဲ့ customer တွေအတွက်ဆိုရင်ဒီလို rain shower နဲ့ model လေးတွေလည်းထွက်ရှိထားတယ်ပေါ့နော်အချို့ရေ pressure အားနည်းတဲ့ customer တွေအတွက်ဆိုရင်ဒီလိုမျိုးရေ pressureပါမယ်ဒီလို pressure ပန့်ပါမယ် model လေးတွေထွက်ရှိထားတယ်เนาะပန့်ပါရဲ့ model ဆိုရင်သူအပူချိန်ခလုတ်တစ်ခုပါမယ်ပန့် control ခလုတ်တစ်ခုနှစ်ခုပါရှိမှာပဲเนาะအကုန်လုံးကတော့ဘေးနားကနေဒီအသင့်ဟိုဟာ hand shower လေးတွေပါရှိမှာဖြစ်ပါတယ်เนาะ safety file နဲ့ကြည့်မယ်ဆိုရင်ဒီမှာဒီ safety လေးတွေဘေးနားမှာရေးထားတယ်เนาะဘင်းအင်အာလီကစ်ပါမယ်ပေါ့နော်ဒီတာမိုကတ်အောက်ပါမယ်သူကအပူချိန်လွန်ကဲမှုထိန်းဖြတ်ချပေးမယ်တာမိုစတာလေးပါရှိမှာဖြစ်ပါတယ်ပြီးရေ pressure အနည်းများကိုဖြတ်ချပေးမယ်စင်ဆာလေး flow seat စင်ဆာလေးပါရှိမှာဖြစ်ပါတယ်နော်ဒါသူရဲ့ feature လေးတွေပါနော်ကျွန်တော်အတွင်းလေးကိုတစ်ချက်လောက်ရိုက်ပြပေးမယ်နော်ဒါသူ့ရဲ့ဒါ model နံပါတ်လေးပေါ့နော် PRD 93လုံး E ပေါ့နော်သူကဒီမိတ်ကတော့မလေးရှားမိတ်နဲ့လာမယ်ဗျဟုတ်China brand တွေမကြိုက်ဘူးဒီလိုပေါ့ brand ကောင်းကောင်းသုံးနေတဲ့ customer တွေအတွက်ဆိုရင်ဒီလို made in Malaysia လေးကတော့ဟို quality ကောင်းတဲ့အသုံးပြုလို့အဆင်ပြေမဲ့ brand လေးပဲဖြစ်ပါမယ်เนาะဒီအထဲထဲမှာဆိုရင်ဒီအပူချိန်ရေတွေပဲတုံလောင်ပေးမဲ့ဒီအိုးတန်လေးရတယ်နိုင်လွန် fiber တန်လေးဖြစ်မယ်ပေါ့เนาะသူကတော့ဒီအပူချိန်ဝင်မြန်ဆိုင်လှုပ်ဆောင်ပေးမယ်ရေရှည်သုံးဆွဲလို့ရှိရင်ကြာရှည်ခံမယ်ပေါ့နော်အပူချိန်လွန်ကဲမှုဖြစ်အောင်ဒီမှာအထဲမှာဆိုရင်တာမိုစတက်လေးလည်းပါရှိမှာဖြစ်ပါတယ်နော်ဒီမှာဆိုရင်ဒီမီဂျိုအဝင်အထွက်တွေအကျိုးထည့်တယ်ပေါ့နော်အတင်းပါရှိမဲ့နေရာလေးလည်းရှိမယ်ပေါ့နော်ဒါမီတွေပါ join မဲ့နေရာလေးပေါ့နော်လိုင်းရဲ့ neutral ရဲ့အဲ့ရဆိုပြီးတော့၃ကျိုး join လို့ရမယ်နော်အကျိုးမရှိတဲ့အိမ်တွေကအကျိုးဖြောက်ပေါ့နော်ဒါကတော့အပူချိန် control လုပ်မဲ့နေရာလေးပေါ့နော်ဒါကတော့ full switch စင်ဆာလေးပေါ့နော်ရေ pressure နည်းများဆိုရင်ဒီ full switch စင်ဆာလေးနဲ့ချက်ချပေးပြီးတော့ရေ pressure နည်းများကိုထိန်းညှိပေးတယ်ပေါ့နော်ဒီမှာဆိုရင် inlet outlet ပေါ့နော် inlet outlet ရှိမယ်အဝင်ထွက်ပေါ့ကာလာကတော့သူကအဖြူအောင်လေးဖြစ်သွားမယ်เนาะဒီကောင်လေးကလက်ရှိမိတ်ဆက်ပေးနေအောင် PRD 93လုံး E ဆိုတဲ့ C လေးပဲဖြစ်ပါတယ်เนาะကာလာပြောရင်အာမကန်တစ်နှစ်ပါရှိမှဖြစ်ပါတယ်ဗျာဟုတ်အားလုံးပဲမင်္ဂလာရှိသောနေ့လေးဖြစ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာ